ငင်းချင်းတို့အလုံးပဲမင်္ဂလာပါ Animask Anime ကနေဖန်ကျူဆူလိုက်ပါတယ်ဆိုနေနေစပေးမဲ့ Anime ကတော့ The Eminence in Shadow ရဲ့ Episode 10ပဲဖြစ်ပါတယ်ចောင်းဆောင်ရဲ့ Tower Lock ကမိစ္ဆာခိုင်းရဲ့လက်ချက်ကြောင့်ပျက်စီးခဲ့ပြီးចောင်းသားတွေကိုပိတ်ရက်ရှိပေးလိုက်တာကြောင့် Kagenoလည်းပြင်းစရာကောင်းနေခဲ့တယ်အဲ့ဒီအချိန်မှာပဲ Alpha C ကစာအုပ်လာလို့ Kagenoလည်းမော်နေမီကိုခီးသွားဖို့စီစဉ်လိုက်တယ်အဖွဲ့ဝင် Alpha C ကတော့မော်ဆွမ်းတဲ့ Pocket အောင်လုပ်လိုက်ပြီး完璧ခကဲနူရဲ့မှောက်အစွမ်းကြောင့်သူမရဲ့ဘဝပြောင်းလဲခဲ့ရလို့ခကဲနူကိုပြုစုဖို့ဆုံးဖြတ်လိုက်တယ်။အဖွဲ့ဝင်ဘီတာလည်းခကဲနူနဲ့စားတွေ့တုန်းကအကြောင်းလေးကိုအခြေခံပြီးဝိတုရေဖို့စဉ်းစားနေပြီးမတိုင်ပတ်နေခဲ့တယ်။ငင်းကိုပြောပြရအောင်မယ်ဘီတာဒီရဲ့ပိုင်းသခင်ကြီးကငါရဲ့ရှင်သားတွေကိုခိုးရှိုးနေတယ်လို့ပဲ။ဟမ်ပောက်ကရီလာပြောမနေနဲ့။မိလေးတိုင်းကအဲ့လိုကြည့်မှုတွေကြုံဘူးကြတာပဲလေ။သခင်ကြီးလည်းငင်းရဲ့ရှင်သားကိုခိုးစီဘူးတယ်မလား။ငါထပ်ဖို့ကြိတ်လို့လေ။နင်တို့ဘာတွေပြောနေကြတာလဲ။အယ်ဖာစီကတရင်တစ်ခုရောက်လာခဲ့တယ်။ဂါမာရဲ့ကောင်တိုက်ကမျိုးတော်မှနာမည်ကြီးနေတာကြောင့်အိုင်ရစ်တို့ညီမလည်းတွားလည်ခဲ့ကြတယ်။ဒီညာကစိတ်ဝင်စားဖို့ကောင်းတာပဲအလက်စာ။ဒါပေါ့မြို့တော်မှာခက်စားနေတဲ့အရာတွေကိုနင်လက်သိထားတဲ့နဲ့ဒါနဲ့နင်ကနှပြားမပြန်ပွဲအတွက်အထူးဧည့်သည်အနေနဲ့မော်နေမီကိုတော့ရမှာမလားအေးဟုတ်တယ်ဒါပေမဲ့အထူးဧည့်သည်တွေကတင်းဥစရာကြီးနဲ့အရင်တွေ့ရမယ်တဲ့စကားပြောနေတော့ဂမ်မာရောက်လာပြီး Iris တို့ကိုဧည့်ခံခဲ့ကခြေထွက်လူအပ်တဲ့ပစ္စည်းတွေကိုမိတ်ဆက်ပေးတယ်အလက်စာကဟိုရောက်ရုံဝတ်ဖို့အတွက်အိမ်နေရဲ့ဝတ်တွေလိုတယ်လို့ပြောလို့ဂမ်မာလည်းတစ်ထွက်ထားတဲ့အတွင်းကန်တွေကိုပြလိုက်တာကြောင့်လှန့်သွားခဲ့တယ်ဟမ်အဲ့နာကပါစီလဲအကုန်လုံးမြင်နေရတယ်ဟာအဲ့ဓာတွေကိုပဲယောက်ျားလေးတွေကရှက်ကြွေးတာလေမပုံနဲ့ Iris ငါဝတ်လိုက်ရင်အကုန်ကျွေစင်းသွားလိမ့်မယ်ဒီဟာမှတော်တော်ဖြစ်နေတာလား Iris ဆိုဆန်ဝစ်ကြည့်ရင်းနဲ့ Alyssa ကသူဖြစ်ချင်တာတွေကိုလိုက်လျောပေးဖို့အကြံကြင်တာကြောင့် Iris လည်းလက်ခံလိုက်ရပြီး Alyssa ကအတွင်းကန်တွေကိုဝယ်လိုက်တယ်စာတင်ကတိုက်ခိုင်ရတဲ့တုန်းကခက်ခဲနုကွယ်ပေးခဲ့လို့ Rose လည်းချွေသွားပြီးခက်ခဲနုရဲ့မော်နေမီခီးစဉ်ကိုလိုက်လာခဲ့တယ်စာတင်ကတဲ့ကကိစ္စကြောင့်နင်ကငါ့အတွက်လက်တွဲဖို့လို့ခံစားမိတယ်မော်နေမီကိုရောက်ဖို့နှစ်ရက်ကြာအောင်မှဆိုတော့အစ်စီနေလို့ရတယ်အေးဟုတ်တယ်နော်ခက်ခဲနုကမော်နေမီကိုသူ့ရဲ့အစွမ်းနဲ့တွားလို့ရပြီမဲ့တာမန်လူတောက်လို့ဟန်ဆောင်ဖို့အတွက်ရထားနဲ့ပဲတွားခဲ့တယ်နင်ကနှစ်ဖြတ်မပြန်ပွဲကိုရောက်သွားမှလားခက်ခဲနုဒါပေါ့ပုံမြင်ထဲမှာတော့သူ့ရဲ့ကောင်းတွေကတိုင်းပြည်ရဲ့မင်းသမီးတွေနဲ့လက်ထပ်နိုင်ခဲ့တယ်လို့ဖတ်ဘူးတယ်ငါတို့လည်းစုကန်လန်းနေကိုကြော်ဖြတ်ပြီးရင်တာယာရဲ့နေ့ရက်တွေကငါတို့ကိုစောင့်ကြုံနေမှာဒီတစ်ခေါက်ပြန်ပွဲကိုအနိုင်ရခဲ့ရင်သူရဲ့ကောင်းတယောက်အဖြစ်ငါရဲ့အဖေနဲ့နင့်ကိုမိတ်ဆက်ပေးမယ်။ပေါ်နေမီကိုရောက်တော့ခါခဲနူတို့လည်းဈေးထဲမှာရှောက်ကြည့်နေကြရင်လက်ပုံစံချိတ်တွေကိုတွေ့လိုက်ရတယ်။အဲ့ဒါတွေကဘာတွေလဲ။အဲ့ဒါလားသူရဲ့ကောင်းအိုလီဗီယာကမိတ်ဆက်ကောင်းဒီယာဘလုစ်ရဲ့ဖက်ပက်လက်ကိုဖျက်ပြီးပေါ်နေမီရဲ့တောင်းအုပ်တနေရမှာသူ့ရဲ့လက်ကိုမြှုပ်နိုင်ခဲ့တဲ့အထိတ်မှတ်ပေါ့။အော်အဲ့လိုမျိုးလား။ခါခဲနူတို့လည်းလမ်းလျှောက်လာရင်းနဲ့ဘီတာရဲ့စောက်ပြပွဲကိုတွေ့လိုက်ရတယ်။လက်မှတ်ထိုးပေးတဲ့ပွဲပဲငါကသူ့ရဲ့ဖန်ကြီးစားလေသူ့ရဲ့အရေးသားတွေကရှယ်ကျန်းလို့မသိရင်တကယ်ဖြစ်လို့ခံစားနေရတယ်။မိုက်လာဂျီလာဟာခါကဲနိုကဘီတာရေးထားတဲ့စောက်တွေကိုဖတ်ကြည့်လိုက်တော့အရင်ဘက်ကသူကြားခဲ့တဲ့ပုံမြင်နေနဲ့တူနေလို့သူ့လိုပဲပြောင်းပွဲစားတဲ့အခြားတယောက်ရှိနေနိုင်တယ်လို့တွေးနေခဲ့မိတယ်။လက်မှတ်လို့ဆင်လို့လားပဲလေ။နေတော့အောင်မြင်နေပြီပေါ့ဘီတာ။တခင်ကြီးရဲ့ဉာဏ်ပညာကြောင့်မှခါကဲနိုလည်းငါ့အရှင်ဘက်ကပုံမြင်နေအကြောင်းကိုသူ့ကိုပြောပြခဲ့တာ။သူမကအကုန်ကော်ပီလုပ်ပြီးစောက်ထုတ်လိုက်မယ်လို့မထင်ခဲ့မိဘူး။နောက်ထပ်မစ်ရှင်တွေကလိုအပ်တဲ့ဟာတွေကိုစောက်ထဲထည့်ထားပြီးတဲ့တခင်ကြီး။ဘီတာရေးပေးလိုက်တဲ့စောက်ထဲမှာပါတဲ့ရှီအောင်စာလုံးတွေကိုနားမလဲတာကြောင့် Rose ကိုအကူအညီတောင်းပေးမယ်။သူမလည်းဖတ်တတ်တာကြောင့်နှလုံးတိုင်ပတ်နေခဲ့တယ်။တစ်ဖက်မှာတော့နှစ်ဖြားမပြန်ပွဲရဲ့ဖုန်းတော်ကြီး Drake အသက်ခံလိုက်ရတာကို Alpha ကတွေ့သွားခဲ့ပြီးအဆောက်တွေရောက်လာကချက်ချောင်းရဲ့ခေါင်းလောင်းတန်လည်းထွက်လာခဲ့တယ်။ခါခဲနူလည်းချက်ချောင်းရဲ့အခြေအနေတွေကိုစောင့်ကြည့်နေတော့ဝေယုန်နဲ့တကောင်ကိုတွေ့လိုက်ရလို့လမ်းကြားထဲမှာဝေယုန်နဲ့ကိုရှင်းလိုက်ပြီး Absalon ရောက်လာတော့ Alpha ပုတ်လိုက်တဲ့ mission ကြောင်းကိုမေးတယ်။ခါခဲနူရဲ့ပြစ်မှတ်ဖြစ်တဲ့ဖုန်းတော်ကြီး Drake ကိုမိစ္ဆာခိုင်းရဲ့လုံချန်သူတွေကရှင်းပြလိုက်ပြီးသူ့အောက်ကလူတွေကိုဖမ်းမိပေးမယ်။လုံချန်သူကလွတ်မြောက်နေတာကိုသိလိုက်ရတယ်။ကောင်းပြီလေဒါဆိုရင်ငါတို့ရဲ့ပလန်တိုင်းလုပ်ကြတာပေါ့အမှားမရှိစေနဲ့ဟုတ်ကဲ့သခင်ကြီးခါကဲနူလည်းမြို့ထဲကိုလမ်းလျှောက်လာရင်းနဲ့လူအုပ်ထဲမှာပြတ်ကွက်သွားခဲ့တယ်အဆုံးနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်